မြို့သားညီညွတ်ရေးအစိုးရ NGO ကိုစားပြုကိုယ်စားလှယ်6ဦးကိုနိုင်ငံပေါင်း9နိုင်ငံကတရားဝင်အတိအမှတ်ပြုခံလာတယ်ပေးအပ်ထားတယ်လို့သတင်းရရှိပါတယ်။မြို့သားညီညွတ်ရေးအစိုးရ NGO ကိုစားပြုကိုယ်စားလှယ်ရုံးကိုတောင်ကိုရီးယားနိုင်ငံမှာစက်တင်ဘာလ14ရက်နေ့ကတရားဝင်ဖွင့်လှစ်နိုင်ခဲ့တယ်လို့လည်းဆိုပါတယ်။အဓိကတော့ကျွန်တော်တို့ဒီပြည်တော်စုသမ္မတမြန်မာနိုင်ငံတော်ရဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ကိုရီးယားနိုင်ငံဆိုင်ရာမြန်မာကိုယ်စားလှယ်ရုံးကိုကျွန်တော်တို့ကိုရီးယားနိုင်ငံအင်ချွန်းမြို့မှာရှိတဲ့မြန်မာအများစုစုဝေးရာဖူဖြောင်းဆိုတဲ့ဒေသရှိပါတယ်။အဲ့ဒီဒေသမှာကျွန်တော်တို့ကရုံးခန်းတစ်ခုအနေနဲ့ကျွန်တော်တို့တီတီတနတ်တတ်မှတ်မှတ်ကျွန်တော်တို့ဖွင့်လှစ်ရတာဖြစ်ပါတယ်။ကျွန်တော်တို့ကိုယ်စားလှယ်ရုံးတွေဖွင့်လှစ်ရခြင်းအကြောင်းအရတော့လက်ရှိမြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့နိုင်ငံရေးဆိုင်ရာအခြေအနေတွေနောက်ပြီးတော့စကားစားစစ်အုပ်စုရဲ့ဟလာတိုင်းပြည်ပေါ်မှာတရားဒီအာဏာသိမ်းပိုက်ပြီးတော့ရင်းကျက်စွာနဲ့ဆန္ဒပြသတဲ့ပြည်သူလူထုတွေကိုနှိပ်စက်တယ်ညှဉ်းပန်းတယ်မတရားတပ်ဖြတ်တယ်အကျဉ်းချတယ်အဲ့လိုမျိုးလူမဆန်စွာလုပ်ရတဲ့လုပ်ကိစ္စရပ်တွေကိုကိုရီးယားကျွန်တော်တို့ကိုရီးယားနိုင်ငံမှာရှိတယ်ကိုရီးယားအစိုးရနဲ့ကိုရီးယားပြည်သူတွေနဲ့အတူဟလာအားလုံးသိရှိအောင်ဆိုတဲ့သဘောမျိုးနဲ့ကျွန်တော်တို့ကရုံးခန်းတစ်ခုနဲ့ပြုလုပ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကိုရီးယားအစိုးရနဲ့ကျွန်တော်တို့ NGO အစိုးရနဲ့ကလည်းကျွန်တော်တို့သိတဲ့အတိုင်းပဲအများမကြာခင်အချိန်ကပဲဒီသမရအင်ပြာတော်ကနေပြီးတရားဝင်ကြီးညာထားပါတယ်ကျွန်တော်တို့ NGO အစိုးရနဲ့ထိတွေ့ဆက်ဆံသွားမယ်ဒီမြန်မာဒီမိုဆီလမ်းကြောင်းအတွက်ကိုအပြည့်အဝအားပေးထောက်ခံသွားမယ်ဆိုလို့သူတို့တရားဝင်ကြီးညာထားပါတယ်အဲ့တော့ကျွန်တော်တို့ကကိုရီးယားအစိုးရနဲ့ကျွန်တော်တို့ NGO အစိုးရနဲ့ကြားထဲမှာကျွန်တော်တို့ကပေါင်းမှုတရားတစ်ခုတစ်ဖွဲ့ပြန်လည်ဆောင်ရွက်သွားဖို့ကိစ္စတွေရှိပါတယ်ခင်ဗျာ NGO ကြီးကနေပြီးတော့ဒီကျွန်တော်တို့မြန်မာကိုယ်စားလှယ်နည်းခန့်ထားတာကကျွန်တော်ချက်သမရနိုင်ငံကျွန်တော်ရှိမယ်အဲပြီးလို့ရှိရင်ออสเตรเลียနိုင်ငံမှာဒေါက်တာထမောင်းရွှေရှိနေတယ်။အဲနောက်ပြီးကြလို့ရှိရင်ပြည်သစ်နိုင်ငံမှာရှိနေတယ်။ဒီကိုရီးယားနိုင်ငံမှာကိုရီးယားနိုင်ငံထုံးနဲ့အင်္ဂလန်မှာတော့ဒေါက်တာတက်ကူကူနဲ့ကိုမမောင်အောင်ဆိုပြီးတော့ကျွန်တော်ရှိပါတယ်။အခုကျွန်တော် NUG အစိုးရဒီပထမဆုံးကကြီးမားထားခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီတရားဝင်အစိုးရတရားဖြစ်နေရည်တည်နိုင်ဖို့အတွက်တရားဝင်လုပ်ငန်းဆောင်တာတွေကိုအစိုးရတရားရဲ့ organization မတိုင်းကျွန်တော်တို့တွားနေပါတယ်။အဲ့တော့ကျွန်တော်သက်ဆိုင်ရာနိုင်ငံတွေမှာကျွန်တော်မြန်မာကိုယ်စားလှယ်တွေအာကျွန်တော်တို့ခန့်အပ်မှုတွေကျွန်တော်ဆက်ပြီးလှုပ်သွားမှာပါအဲ့လိုလှုပ်ပြီးတော့မြန်မာကိုယ်စားလှယ်တွေကနေတစ်သက်ဆိုင်ရာနိုင်ငံတွေသက်ဆိုင်ရာနိုင်ငံတကာအတိုင်းအဝန်းတွေနဲ့ပူပြီးတော့ကျွန်တော်နှိကက်တဲ့နှိထွေးတဲ့ဒီပူပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်ဖို့အဲ့ကျွန်တော်တို့တော်လှန်ရေးကိုအမြန်ဆုံးအောင်မြင်စွာနဲ့ဒီတည်ဆောက်နိုင်ဖို့တော်လှန်ရေးပြီးသွားတဲ့အခါမှာလာမယ့်အနာဂတ်နိုင်ငံတည်ဆောက်ရေးတွေကိုချောချောမွမ်းမွမ်းနဲ့နိုင်ငံတကာရဲ့ဒီတန်တမာဖြားတွေတန်တမာဆက်ဆံရေးအားတွေတန်တမာတွန်းအားတွေအခုလက်ရှိမြန်မာနိုင်ငံမှာအရေးဆိုင်နေရတဲ့လူသားချင်းစာနာထောက်ထားရေးခက်ခဲတွေပေါ့နော်။ဒီကိုဗစ်ရောဂါနဲ့ပတ်သက်တဲ့ခက်ခဲတွေအဲ့ဒါတွေအကုန်လုံးကိုကျွန်တော်ဖြေရှင်းနိုင်ဖို့အတွက်ကျွန်တော်တို့ဂျင်ဘိုကနေနိုင်ငံတကာအတိုင်းအဝန်းကိုလည်းပုံမှန်ပူးပေါင်းပြီးတော့တစ်ခွဲဆောင်ရွက်နိုင်ဖို့ကျွန်တော်တို့ကြဲကြဲပြန့်ပြန့်ဆက်ပြီးလှုပ်ဆောင်သွားကြမှာပါ။လက်တလောမှာကုလသမဂ္ဂအပါအဝင်နိုင်ငံတကာရဲ့တရားဝင်အသိအမှတ်ပြုမှုရရှိနိုင်ဖို့အတွက် UNG အစိုးရရောစစ်ကောင်စီကပါကြိုးပမ်းနေကြတာဖြစ်ပါတယ် UNG ကိုစားပြုကိုယ်စားလှယ်တွေကိုလက်ခံအသိအမှတ်ပြုတဲ့နိုင်ငံတွေရှိသလိုစစ်ကောင်စီနဲ့ပူးပေါင်းပြီးမြန်မာနိုင်ငံမှာယင်းနှိမ့်မြုံနှံမှုတွေပြုလုပ်ဖို့ကြိုးစားနေတဲ့ဂျပန်နိုင်ငံရဲ့ဆက်သွယ်ရေးဝန်ကြီးဟောင်းဂျပန်မြန်မာအသင်းဥက္ကဋ္ဌမစ္စတာဝါရာနာဗေးလို့ပုံကိုယ်တွေကလည်းစစ်ကောင်စီနဲ့ဂျပန်အစိုးရကြားဆက်သွယ်ညှိနှိုင်းမှုတွေလှုပ်ဆောင်ပေးနေတာကိုတွေ့ရပါတယ်။ဒါ့အပြင် UNG အစိုးရရဲ့ရေးပေါ်အခြေအနေထုတ်ပြန်မှုနဲ့ပတ်သက်လို့ဒီမိုကရေစီဖော်ဆောင်နိုင်ဖို့အတွက်ငြိမ်းချမ်းစွာကြိုးပမ်းတာကိုလက်ခံပြီးပြည်ပခန့်တွေကိုရှောင်ရှားကြဖို့နဲ့တွစ်ဆုံဆွေးနွေးဖြေရှာကြဖို့တိုက်တွန်းတယ်လို့ UK အစိုးရကထုတ်ပြန်ခဲ့ပါတယ်။ကျွန်တော်တို့နိုင်ငံရဲ့ဖြစ်စဉ်ကလာပေါင်းများစွာလည်းကြာနေပါပြီ။စိုးရိမ်နေတယ်ဟဲ့လားဆိုတဲ့စကားဆိုရင်ဆိုတဲ့စကားနဲ့ကျွန်တော်တို့ပြည်သူလူထုတွေရဲ့ဘဝကဘယ်လောက်ထိတော်မှအဲ့လားတေးကြီးခံနေရအောင်ပါလေတိုင်းပြည်ကလည်းချွတ်ချုံကြနေပါပြီအဲ့လိုအခြေအနေမျိုးမှာနိုင်ငံတကာရဲ့ကူညီမှုတွေရယူလို့ရနိုင်နေကျွန်တော်တို့စောင့်နေခဲ့အချိန်ကာလတွေကလည်းအချိန်ပေါင်းများစွာကြာခဲ့ပါပြီအဲ့တော့အခုလိုအချိန်ချမှာကျွန်တော်တို့ကိုဒီ NG အစိုးရဘက်ကနေပြီးတော့ဒီခုခံတော်လှန်မှုတို့စတင်ပြီးကျင်ညာတဲ့အခါကျတော့မှဘယ်နဲ့ကြနဲ့ဘယ်သူပဲချမ်းသာပြောနေတယ်ဆိုတဲ့ကိစ္စရဲ့ဒီကပြောရမယ်ဆိုလို့ရှိရင်တော့ကိုချင်းစာစိတ်တဲ့အထားမျိုးနဲ့ထားမယ်ဆိုလို့ရှိရင်တော့ဘလိုနေရာမျိုးအနေနဲ့မြန်မာနိုင်ငံအတွက်ကိုကူညီပေးရမလဲအားပေးပေးရမလဲထောက်ပံ့ပေးရမလဲလို့ပဲတွေးတင်တွေးထိုက်တဲ့အချိန်ကာလဖြစ်ပါတယ်ထို့တဲ့ကြောင့်မလို့ကျွန်တော်တို့နံပါတ်1ကတော့ကျွန်တော်တို့ရဲ့ UNG အစိုးရကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရအဖြစ်အသိမှတ်ပြုပေးဖို့နဲ့ကျွန်တော်တို့ရဲ့ဒီကုလသမဂ္ဂဆိုင်ရာမြန်မာတမန်ကြီးဖြစ်တဲ့ဒီဦးကျော်မိုးထွန်းကိုလည်းတရားဝင်တမန်ကြီးဖြစ်တဲ့ဆက်လက်အသိမှတ်ပြုဖို့ကကျွန်တော်တို့ကဒီနိုင်ငံတကာအနေနဲ့ရောကိုရီးယားနိုင်ငံအနေနဲ့ရောကျွန်တော်တို့ဖြစ်ပြီးစီးတောင်းဆိုမှုတွေပြုလုပ်နေပါတယ်အဲ့တော့ကြောင့်မို့လဲကျွန်တော်မြန်မာနိုင်ငံကိုဟဲ့လားစိုးရိမ်မှုစိုးရိမ်နေပါတယ်ဆိုတဲ့စကားထက်ထိရောက်တဲ့အကူအညီတွေကိုပေးပါဟဲ့လားဘယ်လိုပြောမလဲ no action only talking မလုပ်ပါနဲ့ပေါ့ဗျာအဲ့လိုပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာ
ဟိုကျွန်တော်တို့ဒီအခင်းချင်းကိုတရားဟိုလေ့လာကြည့်နေဆိုရင်ဒီခင်ဗျားတို့နေနဲ့ရှင်းရှင်းလင်းလင်းမြင်တွေ့နိုင်ပါတယ်ကျွန်တော်ကတော့ဒီကျွန်တော်ကိုချက်ဆိုရကနေပြီးတော့ပြီးခဲ့တဲ့မေလ24ရက်နေ့တည်းကကျွန်တော်ကိုဟိုလက်ခံပြီးတော့အတိမတ်ပြုပြီးတော့လက်ခံထားပါတယ်ဒါက politically ကျွန်တော်တို့ energy ဆိုရကိုအတိမတ်ပြုပြီးတော့ကျွန်တော်ကိုတရားဝင်မြန်မာကိုယ်စားလှယ်တယောက်နေနဲ့လက်ခံရတာပါဒီကောပေါ့နော်ဒီမြို့သားညီညီအစိုးရအနေနဲ့ကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့အနေနဲ့တန်တမာကြီးကြိုးစားမှုတွေအကောင်းဆုံးကျွန်တော်တို့ကြိုးစားဆောင်ခဲ့တယ်ကျွန်တော်မြန်မာနိုင်ငံမှာအခုချိန်ထိလည်းပဲငြင်းငြင်းချမ်းချမ်းနဲ့ဟလာဒီလမ်းမောက်ထွက်ပြီးတော့စစ်အာဏာရှင်ကိုဆန့်ကျင်တဲ့လှုပ်ရှားမှုတွေရှိနေတယ်နော်၄သိန်းကျော်သော CTM လှုပ်ရှားမှုလုပ်နေကြတဲ့အလို့သမားဝန်ထမ်းတွေလည်းရှိနေတယ်ဆိုတော့ဒီလိုမျိုးကျွန်တော်ငြင်းငြင်းတဲ့ဘက်ကနေပြီးတော့ကျွန်တော်ကြိုးစားဆောင်ရွက်ပြီးတော့လှုပ်ဆောင်နေတော့ညာလည်းပဲနိုင်ငံတကာဘက်ကတချို့ပေါ့လေမိတ်ဆွေနိုင်ငံတွေကလွဲလို့လုံလောက်တဲ့ဒီဟိုအားပေးထောက်ခံမှုမရသေးဘူးကျွန်တော်တို့လုံလောက်တဲ့ဟိုမှာရှိသေးတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့ဒီစက်တင်ဘာလ9ရက်နေ့ကကျွန်တော်တို့ကနိုင်ငံတော်အရေးပေါ်အခြေအနေကြီးညာပြီးတော့ဟာကျွန်တော်တို့ရဲ့တော်လိုင်းမြင့်တဆောင်နောက်တစ်ခုထပ်ဖွင့်လိုက်တာပေါ့နော်ဆိုလိုတဲ့ဘောတော့ကျွန်တော်တို့ကဒီလုံချင်းကမ်းမှုကနိုင်ငံတကာကိုကျွန်တော်ကိုအားကိုကူပြီးတော့ကျွန်တော်ကြိုးစားရုံးခံပါမယ်ကိုတော်လိုင်းကြီးကိုကိုအင်အားနဲ့ကိုအဆုံးဖြတ်နဲ့ကျွန်တော်လှုပ်ဆောင်သွားမယ်နိုင်ငံတကာရဲ့အကူအညီကိုဒါနဲ့ကျွန်တော်တို့ဟိုရှူမယ်ဆိုတဲ့အနေထားနဲ့ကျွန်တော်တို့ကလုံဆောင်သွားတာပါဆိုတော့ကျွန်တော်တို့အနေနဲ့ခင်ဗျားတို့လည်းမြင်တဲ့အတိုင်းပဲဟလာအာဆီယံကနေ 5-point consensus လုပ်တယ်တကယ်တမ်းဘာမှလည်းလုပ်ဖြစ်တာမဟုတ်ဘူးအာဆီယံကိုယ်တိုင်ကဒီအဲ့ဒီဒီ implementation system မရှိဘူးလေဆိုတော့ပြည်တွင်းရေးဝန်မဆွေးရေးအစရှိတဲ့လုပ်ငန်းတွေနဲ့မြန်မာနိုင်ငံရေးကိုဘာလို့မှဟိုဖြည့်ရှင်းနိုင်စရာအကြောင်းမရှိဘူးဒါကိုနိုင်ငံတကာကနေပြီးတော့အာဆီယံကနေတဆင့်ဟလာဟိုအဖြေရှာဖို့ဆိုတာတော့မဖြစ်နိုင်တဲ့ကိစ္စကြီးပါသို့တော်လည်းပဲကျွန်တော်တို့တွေကတစ်ဖက်ကလည်းပဲကျွန်တော်တို့ကတကားဖွင့်ထားတယ်ကျွန်တော်တို့ဘက်ကသို့တော်လည်းပဲပြည်သူတွေတို့ကဒီလိုမျိုးကျွန်တော်တန်တမာဆက်ဆံရေးနဲ့မလုံလောက်တော့ဘူးအားမရတော့ဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အခုလိုမျိုးအရေးပေါ်ချင်းညီညာပြီးတော့ဒီလက်နက်ကင်တော်လိုင်းရေးအခုခံစစ်ပေါ်လေကျွန်တော်တို့ညီညာခဲ့တာပါဒီအတွက်ကြောင့်လည်းပြည်သူတွေရဲ့အတူကျွန်တော်တို့ဒီစစ်ပွဲကိုတော်လိုင်းရေးကိုဒီအကောင်းဆုံးကျွန်တော်တို့ဟန်ချက်ညီညီဒီပါမှာရှိနေတဲ့တန်တမာလှူရှားမှုတွေနိုင်ငံတကာမှာရောက်နေတဲ့မြန်မာ Prime Minister Diaspora တွေနဲ့လာပြည်တွင်းမှာရှိနေပြည်သူတွေနေဆက်မှာရှိနေတိုင်းသားနယ်မြေတွေမှာရှိနေတဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနောက်နေဆက်ဒေသတွေမှာရှိနေတဲ့ PDF ဖွဲ့စည်းတွေအားလုံးကျွန်တော်တို့ဟန်ချက်ညီညီနဲ့တော်လိုက်ရေကိုအမြန်ဆုံးဟိုအောင်မြင်ဖို့အတွက်ကျွန်တော်တို့ဝိုင်းဝန်းပြီးတော့အစွမ်းကုန်ကြိုးစားနေပါတယ်လို့ဒါလေးတော့ကျွန်တော်ပြည့်စုံပြောချင်ပါတယ်စက်တင်ဘာလ14ရက်ကပြုလုပ်ခဲ့တဲ့86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာတော့တမ်မကြီးဦးကျော်မိုးထွန်းကိုယာယီအနေနဲ့နိုဝင်ဘာလအထိဆက်လက်ခန့်အပ်ထားဖို့သဘောတူခဲ့ပေမဲ့ဆွေးနွေးပွဲမှာစကားပြောကြားလည်းမပြုခဲ့ပါဘူး။လက်တလုံးမှာ UNG ကိုစားမှုကိုယ်စားလှယ်တွေကိုအင်္ဂလန်၊ပြင်သစ်၊ဩစတြေးလျ၊ချက်သမ္မတနိုင်ငံနဲ့တောင်ကိုရီးယားနိုင်ငံတို့ကတရားဝင်အသိမှတ်ပြုခန့်အပ်လာတွေပေးအပ်ထားတယ်လို့သိရပါဗျ။ကျွန်တော်ဖြိုးလွင်အောင်ပါ။